မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှုစွာဘုရားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれအသက်စာဆောင်မှအလျင်းမချင်းဆိုတဲ့ခေါင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်း3အငယ်5ကိုဆင်ခြင်သွားခြင်းပါれထိုသူဤနာမကိုအသက်စာဆောင်မှငါသည်အလင်းမချီငါခမဲတော်ရှိ၌၎င်းကောင်းခင်တမန်တို့၌၎င်းသူဤနာမကိုငါဝန်ခံမည်သခင်ယေရှုခရစ်တော်ကသာတီးမြို့အသင်းတော်မှာရှိတဲ့တည်ကြည်စွာအသက်ရှင်ခဲ့တဲ့ယုံကြည်သူတွေနဲ့ပတ်သက်ပြီးတော့မှဂတိ၃ခုပေးထားခဲ့ပါတယ်ပထမကဖြူတဲ့အဝတ်အားဖြင့်သခင်ခရစ်တော်ယေရှုနဲ့အတူလျှောက်လှမ်းရမှာဖြစ်ပြီးတော့အခုဒီဒုတိယအနေနဲ့သခင်ယေရှုခရစ်တော်ကသက်စာရှိတဲ့ယုံကြည်သူရဲ့အမည်နာမကိုအသက်စာဆောင်ကနေပြောမှာဖေရှားမှာမဟုတ်တဲ့အကြောင်းကိုအတိပြုဂတိပေးပါတယ်။နောက်တစ်ခုကခမဲတော်ဘုရားသခင်ရဲ့ရှေ့နဲ့ကောင်းကင်တမန်တွေရဲ့ရှေ့မှာတစ္ဆာရှိတဲ့ယုံကြည်သူရဲ့နာမည်ကိုဝန်ခံမှာဖြစ်ပါတယ်။တစ္ဆာရှိတဲ့သူဟာယောဟန်အခန်းကြီး5အငယ်24မှာသခင်ယေရှုခရစ်တော်ကဆိုထားခဲ့တဲ့အတိုင်းပဲခရစ်တော်ရဲ့စကားကိုနားထောင်ပြီးတော့မှဘုရားသခင်ကိုယုံကြည်တဲ့သူဖြစ်တယ်။ဒါကြောင့်ထာဝရအသက်ကိုရပြီးတော့မှအပြစ်စင်ခြင်းကိုမခံရတော့ပါဘူး။ပေခြင်းကနေအသက်ရှင်ခြင်းကိုကူးမြောက်ခဲ့တဲ့သူဖြစ်ပါတယ်။ဒါဟာသခင်ယေရှုခရစ်တော်ရဲ့စကားတော်ကိုနားထောင်ပြီးတော့မှလက်တွေ့အသက်တာမှာလည်းအသက်ရှင်ခဲ့တဲ့အတွေ့အတိတ်ပစ္စုပန်အနာဂတ်ကာလတိုင်အသက်စာဆောင်ကနေပြီးတော့မှအလင်းချေခြင်းမခံရတော့တဲ့သခင်ယေရှုခရစ်တော်ရဲ့ဂတိတော်ပဲဖြစ်ပါတယ်။နောက်ယောဟန်အခန်းကြီး30အငယ်29နဲ့29မှာဖော်ပြထားတဲ့အတိုင်းလည်းပဲသခင်ယေရှုခရစ်တော်ရဲ့စကားသံကိုနားထောင်ပြီးတော့မှခင်ယေရှုခရစ်တော်ရဲ့နောက်ကိုလိုက်ပြီးအသက်ရှင်နေတာဖြစ်တဲ့အတွက်ပျက်စီးခြင်းနဲ့အစင်မပြတ်ကင်းလွတ်ခြင်းနဲ့အတူထာဝရအသက်ကိုရနိုင်ပြီဖြစ်တယ်။ဘုရားသခင်ရဲ့လက်တော်ထဲမှာရောက်နေပြီးတော့မှဘယ်သူမှလာပြီးတော့မှပျက်စီးခြင်းမပြုနိုင်တဲ့ဘုရားသခင်ရဲ့ကာကွယ်မှုအပြည့်အဝကိုလည်းရထားပြီးဖြစ်ပါတယ်။ဒီအရာတွေဟာအသင်းတော်ရဲ့သမိုင်းဒီ AD 1500ကနေပြီးတော့မှချီဆောင်ခြင်းအထိသက်စာရှိတဲ့ယုံကြည်သူတွေဒီကဘာမြေကနေပြီးတော့မှဘုရားသခင်စီကိုပို့ဆောင်ပေးမယ်အဖြစ်အပျက်တွေကိုကိုးစားပြုနေတာဖြစ်ပါတယ်။ဒီနေရာမှာသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံထားတဲ့သူတွေကယ်တင်ခြင်းပြန်လည်ပြီးတော့မှဆုံးရှုံးနိုင်တယ်နာမည်ပြန်လည်ဖျက်ခြင်းခံရတယ်လို့ဆိုလိုခြင်းမဟုတ်ပါဘူး။69ခုမြောက်သောဆန္ဒအငယ်28မှာအသက်ရှင်တဲ့သူတွေရဲ့စင်လို့ပြောထားတဲ့အတွေ့ဘုရားသခင်ရဲ့အသက်စာဆောင်စင်းရင်းမှာလူလောကတဲ့ကိုရောက်လာတဲ့သူတိုင်းရဲ့နာမည်စရင်အလုံးရေးမှတ်ထားပါတယ်။ဗျာဒိတ်ကျမ်းအခန်းကြီး73အငယ်10နဲ့ဗျာဒိတ်ကျမ်းအခန်းကြီး19အငယ်10တွေမှာကြည့်မယ်ဆိုရင်ကဘာဥကအစအသက်စာဆောင်မှာစင်းရင်းဝင်တဲ့သူစင်းရင်းမဝင်တဲ့သူရှိတယ်ဆိုတာတွေ့ရပါတယ်။ဒီနေ့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံထားတဲ့သူတွေကတော့ကျေးဇူးတော်အပြင်ကဘာမတီမရှိခင်ကတည်းကခရစ်တော်နိုင်ရေးကောက်ထားပြီးသားဆိုတာအဖက်အခိုင်တဲ့အငယ်၄နဲ့မဿဲအခိုင်၂၅အငယ်34တို့မှာဖော်ပြထားပါတယ်။ဆူလိုတာကတော့ယုံကြည်သူဟာအသက်စာဆောင်မှာစည်ရင်းဝင်နေခဲ့ပြီးတော့နာမည်ချေဖြတ်ခြင်းမခံရတော့ဘဲအသက်စာဆောင်စည်ရင်းမှာဆက်ပြီးတော့မှပါဝင်ခွင့်ရသွားခြင်းပဲဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံခြင်းမရှိတဲ့သူကတော့အသက်စာဆောင်မှာစည်ရင်ဝင်ခဲ့ပြီမဲ့လေမယုံကြည်တဲ့အတွက်နာမည်ပြန်လဲပြီးတော့မှခြေဖြတ်ခြင်းခံလိုက်ရမှာဖြစ်ပါတယ်မယုံကြည်တဲ့သူတွေဟာနောက်ဆုံးတရားစီရင်တဲ့အခါစာဆောင်တွေမှာရေးမှတ်ထားတဲ့အတိုင်းပဲသူတို့ရဲ့အကျင့်တွေအတိုင်းပဲစည်ရင်ခံရမယ့်အကြောင်းကိုဗျာဒိတ်ကျမ်းအခန်း20အငယ်17ကနေ25မှာဖော်ပြထားတာတွေ့ရပါတယ်ရှင်ယောဟန်အော်ရာဆောင်ပထမဆောင်အခန်းကြီးအငယ်ခွန်ကိုကြည့်မယ်ဆိုရင်တော့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံတဲ့သူတွေအတွက်ကတော့သခင်ယေရှုခရစ်တော်ရဲ့အသွေးတော်ဟာအပြစ်ရှိသမျှဆေးကြောထားပြီးဖြစ်တဲ့အတွေ့စာဆောင်တွေမှာယုံကြည်သူရဲ့အပြစ်တွေအားလုံးချေဖြတ်ခြင်းခံလိုက်ရပြီဖြစ်ပါတယ်။ယုံကြည်တဲ့သူတွေအတွက်တော့စာဆောင်တွေမှာရေးမှတ်ထားတဲ့လူအကျင့်တွေဟာသခင်ယေရှုအသွေးတော်အားဖြင့်ခြေဖြတ်လိုက်ပြီးဖြစ်တဲ့အတွက်လူအကျင့်အတိုင်းစီရင်ခြင်းမခံရတော့ဘဲနဲ့သခင်ယေရှုအထဲမှာလုံခြုံစွာရှိလျက်အသက်စာဆောင်ထဲမှာဆက်လက်တည်ရှိသွားနိုင်တာဖြစ်ပါတယ်။ဆိုတော့ကြားနာဆင်ခြင်ခဲ့သူအလုံးဟာသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံခဲ့ပြီးဖြစ်မယ်ဆိုရင်တော့သ
ဒါဒီအတင်းတော်မှာတည်ကြည်သစ္စာရှိတဲ့သူတွေအပေါ်မှာသခင်ယေရှုခရစ်တော်ပေးခဲ့တဲ့ဂရုတော်တွေကိုခံစားရတဲ့အခွင့်နဲ့အသက်စာဆောင်ကနေဘယ်တော့မှအလင်းချေခြင်းခံရတော့မှမဟုတ်တဲ့အတွက်ဘုရားသခင်ရဲ့ကြည်တော်ကြည်မာချောင်းဝန်ခံကြပါစို့။ဈာနာဆင်ခြင်ခဲ့သူအလုံးအပေါ်မှာဘုရားသခင်အသက်တဖန်ကောင်းချီးပေးပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်